ချမ်းပြည်နယ်အတွင်းဖြစ်ပွားနေတဲ့ချမ်းပြည်ပြန်လည်ထူထောင်ရေးကောင်စီအာဆီအက်ဆက်အက်ဆက်အေနဲ့ပလောင်ပြည်လွတ်မြောက်ရေးတပ်ဦးဖီအက်အန်အန်တီအန်အန်အေတို့အကြားတိုက်ပွဲတွေလျှော့ချနိုင်ဖို့တွေးဆောင်ဆွေးနွေးရတဲ့အတင်းဖြစ်နေတယ်လို့နှစ်ဖက်တာဝန်ရှိသူတွေကဆီအန်အန်သတင်းဌာနကိုပြောပါတယ်အာဆီအက်ဆက်နဲ့တီအန်အန်တို့ဟာချမ်းပြည်နယ်မြောက်ပိုင်းမှာ2021ခုနှစ်တိုက်ပွဲတွေ
ဒီဆိုမှုဆွေးနွေးမှုလမ်းကြောင်းအဲလက်တင်တော့တဲ့ပဲတကတော့အမြင်နဲ့ အစီအစမှာပြောခွင့်ရပုဂ္ဂိုလ်ပုံမှန်အကျော်ကအဲဒီဆိုမှုဆွေးနွေးမှုလမ်းကြောင်းအဲလက်တင်တော့တဲ့ပဲတကတော့အမြင်နဲ့ဆင်ခြင်ရှိတယ်ပြဆိုမှုဆိုတဲ့အကတိဆိုဆိုတဲ့ပုံတွေလက်ကျွန်တော်အမြင်နဲ့ပြင်ဆင်ထားတဲ့အစီအစရှိတယ်အစီအစမှာပြောခွင့်ရပုဂ္ဂိုလ်ပုံမှန်ဆိုင်ခန်းစံကတွဲဆုံဆွေးနွေးရေးကိုလိုလားပါကထိုးစစ်ဆင်တိုက်ခိုက်မှုတွေကိုရထားရလိုအပ်ကြောင်းတွဲဆုံ
ဒီနေ့ကျွန်တော်တို့ကအဲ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 ဒီနေ့ကျွန်တော်တ
ดีเลยเอามาพิจารณาไปนอกจากจะยิงด้วยส่งสื่อในยันตะโพดูท่าเจ้าอาจจะเป็นการเจ้ามาเปลี่ยนดีเจ้าบ่มุ่งมั่นเจ้าก็สู้ว่าได้ไม่ได้ดูสื่อดูอะไรตัวดีกุศลเดียวรู้แต่จำไม่ได้นะทางกูแต่เดินลงไปมันก็ที่เป็นอะไรพิเศษบุกแล้วสื่อเรื่องนี้ชีวะไอ้เจ้ามันเป็นวิบีนั่นน่ะน่าที่จะเปลี่ยนตัวอย่างสมัติโพดูยิ่งชาเลยแต่ที่ นั่นท้องเสียเราคือในจำนวนนี้ทำไปมาจนว่าสามยังพูดเลยจะโทรดูได้แล้วอาจจะไม่เวลาสิ่งที่พี่เลี้ยงเจ้ามันนะแต่ถ้าพี่ส่งพูดด้วยอาจจะเราพยายามอีกการละเนี่ยแต่มันจะโทรไปมาบ้างว่าเจ้าพยายามมุ่งสิ่งที่พี่ส่งพูดมาพิบูรณ์นะนั่นท้องนั่นแสดงคุณนิสมาลันนั่นแสดงกูอยากกระเดกอาชามีเนี่ยมีเอาไปนั่นมาดูมิวเนี่ยมานั่นแพทย์ได้ดูได้ใครมุ่งมีอาชีลากาเอเบรล่าด้วยอาเซียนเนี่ยที่ยังอยู่จะสี่เอเบรล่าเข้าได้เจ
lalik to get to some solution a pika yatalai to get kusen lu like to lesu kana lira ya to the garante na so no to kusale le lu ho lu lu ti lu lu ho yin gare ale ale myo phit de le ho pan sa ma toi me na ho de yop pi ma toi me na main la ma toi me so ho shwe di shwe ne so ga to get to chi lu shi no toi lu ya ba le ho pan sa ma to toi toi ma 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 hou da twa twa ho blu khaw mu lo da test year ni ho na nai bai chin de ဒီဘောထားနဲ့တွေ့ချင်လို့ရှိနေတော့မဖြစ်တင်လို့လေတာဟုတ်နှစ်ထောင်တစ်ဆက်တခုနှစ်စက်တင်ဘာလအတွင်းအာဆီယက်စ်နဲ့ရှမ်းပြည်တိုးတက်ရေးပါတီအက်ဆက်ပီဘီအက်ဆက်အေနဲ့တီအန်အေပူးပေါင်းတက်တို့နယ်မြေညင်းပွားမှုတွေကြောင့်မိုင်းကင်မြို့နယ်နဲ့ကြောင်မဲမြို့နယ်တို့မှာတိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်အာဆီယက်စ်အားတနိုင်ငံလုံးအပြစ်ခရာဆေးရေးတဘောတူစာချုပ် NCA ထိုးထားတဲ့ချန်